Chetao, Sibia Mecha Sanialo, Ningwe Ne, Chetao, Chojale, Bianchayao, no? Taro Dio Nilema, Chera, Yamacha da Sibian Tatang, Pulwe Bare. Chenogaro, Juma Bare, Chapangao, Tomame, Chetae, Besik Bimaso, Tonu Yavare. Chetarigo, Tio Masala, Five Spices Pounder Ne, Nevame. Chenotone, Five Spices Pounder Toka, Kulu, Niang Topa, Tio Konsolanima, Welu Yavare, Yanji Shapare, Bisido Mopau, no, Chenolu Mian Chachine to Dracaro, Tio Masala Tonga, Yan Simpivare, Duga Hinka Mui Amo, Namula Go, Yotalo, Kujinzi Tesiam Lurovau, Yang Yunu Lipiang, Beng and Yai, a pie, a cho, sweet soya soko, Tomare. ပြီးတော့စားထဲမဲ့စားပင်းငမြိုင်အကျဲလိုက်ဆွဲဆော့ကိုသုံးပါတယ်ပြီးရင်တမအောင်နဲ့ထားလိုက်ပါအတူတူတွဲချက်မဲ့ပစ္စည်းတွေကိုပြင်ဆင်ပါမယ်ကျက်သွန်ဘျူးဓာပြရိုက်ထားပါမယ်ပြီးတော့ခြင်းကိုပပလီထားပါမယ် ကျက်သွန်ဒီတလုံးကိုအခုလိုစိတ်ထားပါမယ်ကျုပ်သုံးလုံးထည့်ချက်မယ်နော်တချို့တွေဆိုရင်ပဲပြားတွေပါထည့်ချက်ပါတယ်မီးအပူမပေးခင်ဒဲဦးထဲမှာစီထည့်ပြီးတော့အားလုံးကိုရောထည့်ပါမယ် ရေနဲ့ငယ်ထည့်ပေးပါမယ်ကျဲဥတွေကိုထည့်ပြီးပြီဆိုမှမီးအပူစားပေးပါမယ်ကြုံတော့ပြောပြမယ်နော်ကျဲဥပြုတ်တဲ့ဆိုရင်လည်းရေအေးနေတဲ့အချိန်မှာကျဲဥကိုထည့်ပြုတ်မှကျဲဥအခွန်ခွာရတာလွယ်ပါတယ်ကျွန်တော်ရင်တော့ဆိုရင်မြန်ကျင်လို့ရေနွေးပူထဲမှာကျဲဥထည့်ပြီးမှပြုတ်တာအခွန်ခွာရတာအရန်ကပ်ပါတယ်အခွန်ခွာတဲ့အခါကျဲဥအကာတွေကပ်ပြီးတော့အရန်ရုပ်ဆိုးပါတယ်မြန်ကျင်နေဆိုမှပ
ဒီကနေ့ကျွန်တော်တို့ရဲ့ဒီအပတ်ကတော့ဒီနေ့ကတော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 ့
โอ้ไม่แก่เอาเยี่ยวรู้ตลอดแทบไปบ้า ဒီချက်ချိုချက်ကချဲ့တဲ့အချိန်အရင်မြန်ပါတယ်မိနစ်20လောက်ပဲကြာတယ်ထင်ပါတယ်ကျဲဥတွေညိုလာပြီးတော့စီပြန်လာရင်ရပါပြီ चनोए चैनल को सब्सक्राइब लो था आदि इन सब्सक्राइब लो था भी बा वीडियो अत्यंत नाइटी या आउ नोटिफिकेशन बेल यो लेने था भी बा उन्हों